ကျမ်းမာရေးပညာရှင်တွေက coffee ကလူရဲ့စိတ်ကိုလူရဲ့အုံနောက်ကိုပျက်စီးစေတယ်ဆိုပြီးတော့မှ Johns Hopkins စေတက္ကသိုလ်ကမှတ်တမ်းတင်ထားပါတယ်caffeine ဒီ coffee ဓာတ်ကလူတွေကိုဖြစ်စီမှုတွေဖြစ်စေတယ်ဒီဖြစ်စီမှုတွေပို့ပြီးဆိုးလာအောင် coffee ကပြုလုပ်ပေးပါတယ်အမေရိကတိုင်းပြည်မှာ coffee ကမူရစေဝါရီလိုမျိုးပဲ American နိုင်ငံသားအယောက်၁၀ယောက်မှာ၉ယောက်လောက် coffee ဆွဲကြတယ် coffee တောက်ကြတယ်ဒီ coffee ကယောဂပေါင်းမြောက်များစွာကိုဖြစ်စေပါတယ်သင် coffee ဆွဲနေသလားဒါတွေသင်တောက်သုံးပြီးတော့မှကိုကိုကိုသင်ကြားနားကိုတဖြည်းဖြည်းကပ်ပြီးတော့မှသွားနေသလားအဲ့ဒီတက်တာကဘုရားသခင်တင့်ကိုအသက်ရှင်စေချင်သောအသက်တာမဟုတ်ပါဘူး။ကောင်းကင်ဘုံ၌ရှိတော်မူသောဒီယေရှုဖခင်ကသင်နဲ့ကျမတို့အတွက်လာပြီးတော့မှအသက်ခံခဲ့သောအခါမှာအယက်စလိတ်ကော်ဖီကနေပြီးတော့မှလွတ်မြောက်ပွင့်ရန်အတွက်အဲ့ဒီတကောကိုတင့်ကိုပေးထားပါတယ်။